အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်ခொနရသာသမီအားလုံးမင်္ဂလာပါဆရာကတော့ဗေဒီယရိယာဆရာထူးမြောက်ဖြစ်ပါတယ်ဆရာဒီနေ့ပြောပြသွားမယ့်ယရိယာလေးကတော့ထူးကိုထူးခြားစေတဲ့ငွေဝင်ထီချဲပေါက်စေမဲ့ယရိယာလေးကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဆရာတို့ယရိယာလုံးပြီဆိုရင်တော်တော်များများလားအမြန်ဆုံးထူးခြားခြင်းပါတယ်အမြန်ဆုံးအဆင်ပြေခြင်းကြပါတယ်အဲဒါကြောင့်အမြန်ဆုံးအဆင်ပြေပြီးတော့အမြန်ဆုံးထူးခြားစေမဲ့ငွေဝင်ထီချဲပေါက်စေမဲ့ယရိယာလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်နော်ဒီယရိယာလေးပြုလုပ်ပြီးပြီဆိုတာနဲ့ခုနှစ်ရက်အတွင်းမှာပဲငွေဝင်လာပါလိမ့်မယ်ထီချဲပေါက်လာပါလိမ့်မယ်တူးဒီသတိဒီပေါက်လာပါလိမ့်မယ်ငွေကြေးအခက်အခဲတွေလည်းပြေလည်လာပါလိမ့်မယ်ဆိုတာကိုဆရာပြောခြင်းပါတယ်ဒီရရလေးကိုမပြောပြခင်မှာဒီဆရာရဲ့ဘေးဒီထူးမြအောင်ဆိုတဲ့ဆရာရဲ့ page ကို like လုပ်ထားပေးပါ follow လုပ်ထားပေးပါ see first လုပ်ထားပေးပါဒါမှဆရာတရက်တစ်ခါနေ့စဉ်တင်ပေးတဲ့ရရလေးကိုတွေးရမှာဖြစ်ပါတယ်ဆရာတရက်တစ်ခါနေ့စဉ်တင်ပေးတဲ့ရရလေးကိုဒါနေ့စဉ်ပုံမှန်လေးတင်ချာလေး like လုပ်ပေးပါစီးပွားရေးတွေအလောက်ကိုင်းတွေငွေရေးကြေးတွေအဆင်ပြေစေရမယ်လို့ဆရာအာမခံပါတယ်ဆရာရရလေးတွေကကုသိုလ်ပြုရရလေးတွေဖြစ်တဲ့အတွက်ကုသိုလ်လည်းရသေးတယ်ငွေလည်းဝင်သေးတယ်နော်ကုသိုလ်လည်းရသေးတယ်ငွေလည်းဝင်သေးတယ်ကိုယ့်ရဲ့လုံရင်ဆန္ဒတွေလည်းပြေးပါစေပါတယ်အခုပြောပြသွားမယ့်ယရိယာကတော့နော်ထူးကိုထူးခြားနေတဲ့ငွေဝင်ထီချဲပေါက်စေတဲ့ယရိယာဖြစ်ပါတယ်အခုပြောပြသွားမယ့်ယရိယာကိုငွေဝင်ကျန်းကျင်တဲ့သူတွေထီချဲပေါက်ချင်တဲ့သူတွေတူးဒီ 3D ပေါက်ချင်တဲ့သူတွေအယောင်ဝယ်ကောင်းချင်တဲ့သူတွေဈေးရောင်းကောင်းချင်တဲ့သူတွေ online shopping ရောင်းကောင်းချင်တဲ့သူတွေအကျွေးကြေချင်တဲ့သူတွေအကျွေးပြန်ရချင်တဲ့သူတွေငွေကြေးခက်ခဲနေလို့ငွေကြေးအဆင်ပြေချင်တဲ့သူတွေအတွက်ယရိယာဖြစ်ပါတယ်နော်ဒီရရပြုလုပ်ပြီးဆိုရနဲ့လေဆရာခုနပြောသလိုပဲ9ရက်အတွင်းမှာပဲငွေဝင်လာပါလိမ့်မယ်ထီချဲပေါက်လာပါလိမ့်မယ်ဆိုတာကိုဆရာပြောခြင်းပါတယ်ဒီရရလေးကထူးကိုထူးခြားစေတဲ့အစွမ်းထက်ရရလေးတစ်ခုဖြစ်ပါတယ်ဒီရရလေးကိုဘယ်လိုပြုလုပ်ရမလဲဆိုတာကိုဆရာတေချာရှင်းပြပေးပါမယ်ဆရာရရလေးတွေကဆရာကိုယ်တိုင်တေချာတွက်ချက်ပေးပြီးတော့မှရရပေးတာမလို့ပေါ့နော်ငွေလဲဝင်စေတဲ့ကိုယ့်ရဲ့စီးပွားရေးတွေအလောက်ကိုင်းတွေငွေရေးကြေးတွေလည်းအဆင်ပြေစေပါတယ်နော်ဆရာတို့အခုပြောပြသွားမယ့်ရရလေးကိုနော်ဆရာတို့20ရက်12လ2022မှာပြုလုပ်ရမှာဖြစ်ပါတယ်20ရက်နေ့တရက်ထဲပဲပြုလုပ်ရမှာဖြစ်ပါတယ်20ရက်နေ့မနက်9နာရီကနေမနက်17နာရီခွဲအတွင်းကိုဆရာတို့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဆရာတို့လိမ္မော်ရီတစ်ခွက်ကက်ရမှာဖြစ်ပါတယ်လိမ္မော်ရီပေါ့နော်လိမ္မော်ရီတစ်ခွက်ကက်မယ်ပြီးရင်တရားလုံးပေါ့နော်ချိုးချင်းတရားလုံးချိုးချင်းလို့လည်းခေါ်တယ်တရားလုံးလို့လည်းခေါ်တယ်တရားလုံးလေး3လုံးကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကတ်လူပေးပါပြီးတော့စီမီအဖြူရောင်တစ်တိုင်ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုပူဇော်ပေးပါပူဇော်ပြီးပြီဆိုတာနဲ့ဆရာတို့တန်မုတ်တွေကာရာပေါ့နော်တန်မုတ်တွေကာရာကိုဆရာတို့ခုနှစ်ခေါက်ယွတ်ပါမယ်ယွတ်ပြီးပြီဆိုတာနဲ့ဒီရတရားလေးပြုလုပ်လို့ပြီးပါပြီဒီရတရားပြုလုပ်ပြီးပြီဆိုတာနဲ့ဆရာတို့ပေါ့နော်9ရက်အတွင်းမှာပဲငွေဝင်လာပါလိမ့်မယ်ထူးခြားလာပါလိမ့်မယ်အစွမ်းပြလာပါလိမ့်မယ်ကုသိုလ်ရေးရတရားဖြစ်တဲ့အတွက်ကုသိုလ်လည်းရစေတယ်ကိုယ့်ရဲ့အဆင်ပြေခြင်းနဲ့အကြောင်းအရာတွေလည်းအဆင်ပြေစေပါတယ်ကိုယ့်ရဲ့လူရင်းဆန္ဒတွေလည်းပြေဝစေပါတယ်เนาะဆရာစူတောင်းရမှလေးပြောပေးပါမယ်เนาะဒီဟိုဒီရတရားအတွက်စူတောင်းရမှလေးဆရာတေချာရှင်းပြပေးပါမယ်ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုเนาะ20ရက်နေ့မှာလိမ္မော်ရီတစ်ခွက်เนาะချိုးချင်း3လုံးเนาะတကြားလုံး3လုံးစီမီးဖြူရောင်တစ်တိုင်းကတ်လူပူဇော်ပါတယ်ကတ်လူရတော်စေတနာတရားတရားမေတ္တာများကြောင့်တပည့်တော်ဒီ20ရက်နေ့မှာစပြီးငွေဝင်ပါစေထီချဲပေါက်ပါစေဒီထက်မကလူနိုင်တန်းနိုင်ပြရစေဒီထက်မကသာသနာပြုနိုင်ပြရစေဆိုပြီးဆရာတို့ဆူတောင်းမယ်ဆူတောင်းပြီးပြီဆိုတာနဲ့ဒီရတရားလေးပြုလုပ်လို့ပြီးပါပြီဒီရတရားပြုလုပ်မယ်ဆိုရင်ဆရာအရေးကြီးရလေးမှာခြင်းပါတယ်ဒီရတရားပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါမိမိရဲ့တငယ်ချင်းတွေမိတ်ဆွေတွေဆွေမျိုးတွေကိုလည်းမျှဝေပေးပါဆရာတို့ကုသိုလ်ရေးမျှဝေပေးတယ်ဆိုတာကုသိုလ်လည်းများများရစေတယ်ငွေလည်းပိုဝင်စေတယ်ကိုလုံးတဲ့ရတရားကလည်းပိုပြီးတော့အစွမ်းထက်စေတယ်အဲ့ဒါကြောင့်မလို့ဆရာကဟိုဒီရတရားပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ပြီးတော့မှဒီရတရားလေးကိုပြုလုပ်ဆောင်ရွက်ပေးပါနောက်တစ်ခုကဆရာစီမှာဒီဆန္ဒလာပိုင်းထဲမှာပေါ့နော်ငွေဝင်ကျန်းကျင်တဲ့သူတွေထီချဲပေါက်ချင်တဲ့သူတွေအယောင်းဝယ်ကောင်းချင်တဲ့သူတွေတူးဒီတူးဒီပေါက်ချင်တဲ့သူတွေငွေဝင်ကျန်းကျင်တဲ့သူတွေဆရာစီမှာအစွမ်းထက်ငွေဝင်ကျန်းစေတဲ့ယရိယာလေးလာအပ်လို့ရပါပြီဆရာစီမှာယရိယာအပ်ချင်တဲ့ဆိုရင်ဆရာရဲ့ Viber ဖုန်းနံပါတ်ဒါမှမဟုတ်ဆရာရဲ့ Page Messenger ချက်ပေါက်မှာဆရာနဲ့ Dial ဆက်သွယ်လို့ရပါတယ်ဆရာစီမှာယရိယာအပ်တဲ့လူတွေယရိယာအပ်တဲ့လူတွေအကုန်လုံးကိုလည်းငွေဝင်စေရအဆင်ပြေစေရအာမခံပါတယ်အာမခံပြီးတော့ယရိယာပြုလုပ်ပေးမှာဖြစ်ပါတယ်ပြီးတော့ဆရာစီမှာငွေဝင်ကျန်းစေတဲ့အဆောင်လက်ကောက်တို့အဆောင်ဆွဲကြိုးတို့အဆောင်ပတ်စံအိတ်တို့လည်းဝယ်လို့ရပါတယ်ဆရာစီမှာအဆောင်ဝယ်ခြင်းနဲ့ဆိုရင်လည်းဆရာရဲ့ Viber ဖုန်းနံပါတ်ဒါမှမဟုတ် Page Messenger ချက်ပေါက်မှာလာပြောလို့ရပါတယ်เนาะဆရာတို့ဒီ
20ရက်နေ့အတွက်ပေါ့နော် 2D 3D ထိုးရလူတွေအတွက်20ရက်နေ့အတွက်အချိုးဘေးကနန်းလေးပြောပြပါမယ်20ရက်နေ့အတွက် 2D 3D ထိုးရလူတွေအတွက်အချိုးဘေးကနန်းလေးရတော့3 4 5 6 7ဖြစ်ပါတယ်3ရက်4ရက်5ရက်6ရက်7ရက်ဖြစ်ပါတယ် 3 4 5 6 8ဖြစ်ပါတယ်3 4 5 6 7ဖြစ်ပါတယ်ဆရာတို့ဒီကနန်းအလုံးကိုခွေပြီးတော့ထိုးလို့လည်းရတယ်ဒါမှမဟုတ်ဒီကနန်းအလုံးတည်းမှာကိုကြိုက်တဲ့ကနန်းတစ်လုံးကိုရွေးပြီးတော့ပတ်ပြီးတော့ထိုးလို့လည်းရပါတယ်ဆရာပေးတဲ့အချိုးဘေးကနန်းလေးတွေကိုကိုညာရှိသလိုအသုံးချလို့ရပါတယ်နော်ရှောင်းရမယ့်ဟာလေးပြောပြပါမယ်20ရက်နေ့မှာဆရာတို့ဝတ်သားပေါ့နော်ဝတ်သားကိုလုံးဝမစားပါနဲ့ဝတ်သားကိုရှောင်းပေးပါ20ရက်နေ့မှာဒီလိမ္မော်ရင်နဲ့တကြားလုံးချိုးချင်ရရာကိုကတ်လူကြတဲ့ပြုလုပ်ကြတဲ့ခွန်ရသားသမီးအားလုံးဗုဒ္ဓမြတ်စွာဘုရားရှင်ရဲ့တကိုယ်တော်ကြောင့်ရောဆရာရဲ့မေတ္တာတက်ကြောင့်ရောပေါ့နော်ငွေဝင်ကြပါစေထီချဲပေါက်ကြပါစေအယောင်းဝယ်ကောင်းကြပါစေလို့ဆရာဆုတောင်းပေးပါတယ်အားလုံးပဲကျေးဇူးတင်ပါတယ်